အားလုံးပဲမင်္ဂလာပါခင်ဗျာ logic gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီဗီဒီယိုမှာဆိုရင် arithmetic operators လေးတွေ increment decrement operator တွေအကြောင်းကိုကောင်းကောင်းမွန်သိသွားပြီဆိုတော့ဒီဗီဒီယိုမှာဆိုရင် conversion လေးပေါ့ conversion ဆိုတော့ integer ကနေ float ကိုပြောင်းတာမျိုးတို့ပြီးကျရင် character ကနေ integer ကိုပြောင်းတာမျိုးတို့အဲ့မျိုး conversion လေးတွေအကြောင်းပေါ့နော် automatic conversion လေးတွေ dynamic conversion လေးတွေအကြောင်းကိုပါတတနနရှင်းပြသွားမှာဖြစ်ပါတယ်။ဒါဆိုတော့ကဲစားကြတာပေါ့ဒါဆိုရင် project လေးကိုဖွင့်လိုက်မယ်။ project ကိုဖွင့်လိုက်မယ်ဆိုရင် conversion လုပ်တော့မယ်ဆိုရင်ကဲဆိုပါစို့ float ကနေ integer ကိုပြောင်းမယ်။ဆိုရင် float ကနေ integer ကိုပြောင်းမယ်ဆိုတော့ float ဆိုတဲ့ကဏ္ဍတစ်ခုရှိမယ်။ဒါဆိုရင် value float ဆိုတဲ့ကြောင့် number တစ်ခုရှိမယ်။ပြီးကြရင် integer ဆိုတဲ့ num1 တစ်ခုရှိမယ်။ပြီးကြရင် float ကို import တောင်းလိုက်မယ်။နော် float ကို import တောင်းလိုက်ရင် enter a number ဆိုပြီး import တောင်းလိုက်မယ်။အဲ့ပြီးရင် cin ဆိုပြီးတော့မှ num ကို import ထည့်လိုက်မယ်။ import ထည့်ပြီးရင်နော်ဆိုပါစို့ import ထည့်လိုက်တာ 6.6 ဆိုပါစို့6.6 ကိုမှ integer ပြောင်းပြီးတော့ num ထဲမှာ num1 ထဲမှာထည့်မယ်။ num1 ထဲမှာ atom ကိုထည့်မယ်ဆိုရင် simply automatic conversion နဲ့လုပ်လို့ရပါတယ်တဲ့ဒါဆိုရင် num1 equals to num ဆိုပြီးရေးလိုက်မယ်ဆိုရင်တဲ့ဒီ num ဆိုတာဘာ type လဲဆိုတော့ float type num1 ဆိုတာ integer type float ထဲမှာရှိတဲ့တန်ဖိုးကို integer ထဲထည့်နေတာဖြစ်တဲ့အတွက်ကြောင့်မလို့ C++ program ကသူ့ဟာနဲ့သူ execute လုပ်ပြီးတော့ float ကိုမှ integer ပြောင်းပြီးတော့ထည့်ပေးလိုက်မယ်ဥပမာဆိုပါဆို 6.6 ထည့်ထားတယ်ဆိုရင် 6.6 ကို integer ပြောင်းပြီးတော့6လို့ပြောင်းပြီးတော့ num1 ထဲထည့်ပေးလိုက်မယ်ဒါဆိုရင် output ထုတ်ရမယ် cout the integer is ဆိုပြီးတော့ရေးလိုက်မယ်ပေါ့ integer is ဆိုပြီးတော့ကြတော့မှ num1 ဆိုပြီး output ထုတ်လိုက်မယ်ဆိုရင်နော် 6.6 လို့ထည့်လိုက်တယ်ဆိုရင်ဒီ integer is 6အဲ့လိုပြောင်းလဲသွားတယ်ပေါ့ဥပမာဆို character ဆိုရင်လည်းရှိတာပေါ့ character ဆိုရင်လည်းကဲဆိုပါစို့ character ဆိုတဲ့ဟာလေးရှိတာဒါဆိုရင် ch name ဆိုတဲ့ character တစ်ခုကိုတည်လိုက်တယ်ဒါဆိုရင် name ဆိုတဲ့ character တစ်ခု character တစ်ခုကိုမှနော် character တစ်ခုရဲ့တန်ဖိုးကိုမှ enemy name ဒီမှာလဲ enemy name character တစ်ခုကိုမှ integer ထဲထည့်လိုက်တယ်ဆိုရင်ကြတော့ character ဒီမှာဘာတွေရှိတယ်ဆိုတော့သူ့ရဲ့ ASCII code လေးတွေရှိတယ်အဲ့ဒီ ASCII code လေးတွေကို तू ကပြောင်းလဲပြီးတော့ကြတော့မှအဲ့ဒီ integer ထဲထည့်ပေးလိမ့်မယ် enter a character အဲ့လိုလိုက်မယ်ဆိုရင် run ကြည့်မယ်ဆိုရင်เนาะ a ဆိုပြီးလောက်လိုက်မယ်ဆိုရင်ဒီ integer is 97 a ရဲ့ ASCII code သူရဲ့ hexa code လေးပေါ့ ASCII hexa code လေးကို तू ထုတ်ပေးလိမ့်မယ်ဒါဆိုရင်အဲ့ဒါက automatic conversion ပြီးတော့ကြတော့မှ dynamic conversion လေးရှိတယ် dynamic conversion ကကြတော့ကိုယ်တိုင်ကပြောင်းပါဆိုပြီးတော့ကြတော့မှ program ကို command ပေးတာအဲ့ဒါကိုကြတော့ဘာခေါ်လဲဆိုတော့ကြတော့ dynamic conversion လို့ခေါ်တယ် dynamic conversion ကိုသုံးချင်တယ်ဆိုရင်ဘယ်လိုလုပ်ရလဲဆိုတော့ကြတော့ static cast ဆိုပြီးသုံးပြရတယ် static static ပြီးကြရင် underscoring နဲ့ cast cast static cast ဆိုပြီးတော့ကြာမှာဘယ်ကိုပြောင်းမှာလဲဥပမာဆိုပါစို့ဒါကကျွန်တော်တို့က integer ကို float ကို integer စီပြောင်းမှာနော် float ကို integer ပြောင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ static cast ဘာပြောင်းမှာလဲ integer ပြောင်းမှာနောက်ကြောင့်မလို့ less than greater than ကြားထဲမှာ integer ဆိုပြီးရေးပေးရမယ် destination လေးပေါ့ဘယ်ကိုပြောင်းမှာလဲ integer ကိုပြောင်းမှာအဲ integer လေးရေးပေးရမယ်ပြီးကျရင်ဘယ် variable ကိုပြောင်းမှာလဲ variable ကိုပြောင်းမှာကြတော့ name ဆိုတဲ့ variable ကိုပြောင်းမယ်ဒါဆိုရင်ဒါလေးကို run ကြည့်မယ်ဆိုရင်enter a character ခဲ့ဆိုပါဆို b ဆိုရင်98 the integer is 98ဒါဆိုရင်ဒီဗီဒီယိုရဲ့ conversion လေးအကြောင်းကိုကောင်းကောင်းမွန်နားလည်သွားတယ်လို့ကျွန်တော်ပြောလင်းပါတယ်နောက်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ decisions and loops ဆိုတဲ့အခန်းကိုဆက်တက်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ပြီးတော့ကြည့်ရှုပေးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် C++ နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်